Hi guys and girls, it's me wife and caller from www.docsandigood.com. Again, in the end of my original UP code, don't you be door, but then later we decide that UP is object oriented programming. Okay, in the end of my original UP code, don't you be door, but then later we decide that UP is object oriented programming. Okay, come on, man, control C, fine, right?ကျွန်တော်တို့ကျွန်တော်စိတ်ပြေလောက်ရှိပါတယ်။ဘာကြောင့်လဲ။ဘတ်တန်တွေတော့အတက်တန်ဒီဆောင်နည်းတွေတင်ပြနေတယ်။လီဘယ်ဒီဆောင်နည်းတွေတင်ပြနေတယ်။ဒါပေမဲ့ဘာအလုံးမှလည်းမလုပ်ဘူးဖြစ်နေ။ Okay ဒီနေ့တော့ကျွန်တော်တို့ကအလုံးလေးတစ်ခုဆန်းလုပ်ကြည့်မယ်ဗျာ။အတိအကျတော့ကျွန်တော်လည်းမပြောတတ်ဘူး။ဘာအလုံးကအများကြီးတော့ကျွန်တော်မသွားသေးဘူးဗျာနော်။ Okay ။အရင်ဆုံးကျွန်တော်တို့ variable တစ်ခုတည်ဆောင်မယ်။ဒီ self.grip ရဲ့အောက်မှာအပေါ်ဆုံးကဘတ်တန်သုံးခုလုံးဖြတ်လိုက်ပြီနော်။ပြီးမှကျွန်တော်ပြန်တည်ဆောင်မယ်။အခုအရင်ဆုံးဘာလုပ်မလဲဆိုတော့ self ကိုရေးပြီးတော့ကျွန်တော်တို့ကSoft on a low show. Okay, UTT one button and I'll go see and I see click you here. But then click the button, little click need and I don't know. I'm missing you one from the chat. Nigel, you know, do the demo zero over beta man. Zero will be like the widget, Zure, Matagula, the song man, which is a madam. You don't know, SE and soft. Soft door the UTT one button.Is equal to button to quit this auto mother one to do a permanent or UDD one button to function from the soft for 10. Now the same time, you know, as he has soft or BUDD one button look over your square program. No cool, you know, by each channel. I mean, or TX detects where keyword we have a developer to know to go QT and to the data, you know, QT and to the CUD car to the car.ตัวเด็กเก้าก็ 0 ลงไปเลยนะตัวเด็กเก้า 0 0 Wi-Fi กูแล้วพอจะ 0 ลงไปเลยก็เลย 0 ไปเลยยาดูเลยโอเค SC อ่ะ Soft Drop GRID Grip GRID ไม่พอ Grip โอเคยาไป Control SC อยู่ F1 ในรันจีไหมปัตตานีปอลามาปอลาตัวจีไหมจอ Hurry up Hurry up Hurry up Oh he's not coming out Come on กูมาเลยนะ SC อ่ะ Soft Drop GRID GridSurf dot grid PUTD and button button as you know surf okay better not do surf dot button dot grip here UPUTD and button dot GRD grip here may save you a final run line may don't listen to that layer of you I'm going to do you know oh vale to the cow zero you know you do that zero where she did you know a button you off you want to be able to make way ဒီပက်တန်လေးကိုသူကျွန်တော်သွားလုံးမှာဒီပက်တန်လေးကိုခလစ်တစ်ချက်နှစ်ချက်နှစ်ရင်တို့နှစ်ချက်တစ်ချက်နှစ်ရင်တိလို့မှာပဲဗျာနှစ်ချက်နှစ်လိုက်နှစ်လို့မှာလိုက်ပဲโอเคဒါကိုကျွန်တော်တို့ဒီ program လေးကိုတည်ဆောက်တော့မှာပက်တန်လေးအလုံးမလုံးဘူးဆိုလို့ပက်တန်လေးအလုံးလုံးအောင်လုပ်လိုက်တာโอเคအခုကျွန်တော်နောက်ထပ်ဒီမှာလာပြီးတော့ command တစ်ခုတည်ဆောက်မယ်ဗျာ sc and soft.butt1 button ဆိုပြီးတော့ဒီ command ကိုတည်ဆောက်မယ်ဒီ command နောက်ပိုင်းကျရင်အရေးပါမယ် command command ဒီမှာလာပြီး is equal to ဆိုပြီးတော့တို့ကျွန်တော်တို့က sc and soft. call underscore crnck click ဆိုပြီးတော့ call underscore click ဆိုရဲမှတ်တမ်းနဲ့ညီရဲလို့ကျွန်တော်ပြောလိုက်မယ်ဒီ command အဲ့တော့ call underscore click ဆိုရဲမှတ်တမ်းနဲ့ဒီ command ညီရဲဆိုရင်ဒီ command နေရာမှာ call underscore click ရဲ့မှတ်သက်ဝင်လာလိမ့်မယ်အခုကျွန်တော်အဲ့မှတ်သက်ကိုတော့တိဆောက်ကြမယ်တိဆောက်သေးတဲ့မှတ်သက်ကိုဘာလို့လာပြောပြနေတာလဲ okay မဲ့ပင်လိုက် call အခုတိဆောက်မယ် crnck click ပြီးသူ့ထဲမှာကျွန်တော် scrf set ထွက်ပြလိုက်မယ်ပြီးအာ call နဲ့ပြလိုက်မယ်ဒီမှာလာပြီးကျွန်တော်တို့ပထမအဦးဆုံးလုပ်မယ့်လောက်ကဟိုအပေါ်မှာကျွန်တော်တိဆောက်ခဲ့တဲ့ variable ကိုလာပြီးတော့ update လုပ်ရမယ်တစ်ချက်ဒီ page တက်ကဒီ click တစ်ချက်နှိပ်လိုက်တာနဲ့ button လေးကိုမှ click တစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့ကသူ့တစ်လို့မှတ်ပေးရမယ်နှစ်ချက်နှိပ်နှစ်လို့မှတ်ပေးမယ်ဒီနေ့ကတော့ကျွန်တော်တို့ရေးရနေရလွယ်ပါတယ်ဗျာတော့ဘယ်လိုရေးလဲကျွန်တော်တို့ auto increment နေနေလာဦးတယ် serf dot ဟိုဘော် variable နာမည်က butt1 button underscore crnck click ပြီးရင်ကျွန်တော် plug is equal to 1လို့ရေးလိုက်မယ်ဒီ plug is equal to 1လို့ရေးတာကတချိန်ကိုတစ်ချက်ဒုတိယအချိန်မှာနှစ်ပြောင်းမယ်တတိယအချိန်သုံးပြောင်းမယ် loop it around loop လို့ပေါ့ဗျာနော်တစ်ချက်ဆိုရင်တက်ဆိုပြီးရေးတက်တော့မှာကြာအပေါင်းပေါင်းလို့ရေးတက်တော့မှာ plus is equal to 1လို့ရေးတာကဘာလဲတူတူပဲလေ butt1 button underscore crnck click ခဲ့တဲ့ mode plus 1ဆိုပြီးပေါင်းထည့်တယ်တူတူပါပဲအခုကျွန်တော်လွယ်အောင်လို့ programmer ရေးတဲ့အချိန်မှာ plus is equal to 1လို့ကျွန်တော်ရေးလိုက်တယ် okay နောက်တစ်ဆင့်မှာတော့ကျွန်တော်တို့တော့ key အောင်လို့ ATM surf dog ကိုဒီမှာကျွန်တော်အခုclick နှိပ်ပြီးသွားပြီဆိုဒီဆုံးကအသေးရေးထားတဲ့ total count is 0ဆိုတာကိုကျွန်တော်သွားပြောင်းပေးရမယ်ဒါစာသားကို update လုပ်တဲ့သဘောပေါ့ဗျာနော်တစ်ချက်ဆိုရင်ကျွန်တော်တို့က1လို့မှတ်ထားမယ်နှစ်ချက်ဆိုနှစ်လို့မှတ်မယ်ဘွားကောင်က
นี่ติลูนี่ดูมาเดี๋ยวเราไม่บีว่าไปเยอะแล้วเราจะรู้ว่าสาระพี่เราจะรู้เปลี่ยนไปยังไงเราสาระยังต้องเปลี่ยนไปบูดสาระอัปเดตกับเราไหมเราไปมาจะรู้สาระเดียวติชาสาระเดียวสตรีมปงเนี่ยเปลี่ยนไปไหมเนาะที่ดัตต์อินเทอร์ชั่นที่ดัตต์กูสตรีมปงเนี่ยเปลี่ยนไปไหมส่วนตัวเนาะคือที่ก้าสาระเดียวอัปเดตกับเราไหมตัวเด็กเก้าซีรูพี่นี่เราเปลี่ยนไปบ่อยเนาะเราจะรู้บีอูดีดีวันบัตตันบัตตันลีเอคีย์วอร์ดยี่เท่านั้นเองคีย์วอร์ดนักคู่ตรงนักคู่เวทาเดบิโก้กับเดบิโก้ก็ต้องสิงค์โก้สู้สิงค์โก้เพิร์ตโต้ทีเอ็กซ์ดักส์เองก็ตัวละไอพีเอ็กซ์ซีควอตูสูบีรอที่จะสาราอูอัปเดตลงมาจากนั้นก็ทีโอดีทีโอดีแอนตูเดตูเดก้าวหมดบ่มาตูเดก้าวลุยได้แต่มาจากนั้นตูเดคลีลุยเองเซียนสิกิคลีตูเดคลีเอ็กซ์สูบีรอสปีบาร์เชช่าเมสเซมิโกลันนี่เนี่ยน่าเอาเลยไหมပြီးပါကျွန်တော်တို့ကကောလံလေးနဲ့ပြိမ့်မယ်ပြီးရင်အပေါင်းတင်ကြတာထားပြီးတော့ကျွန်တော်တို့ကတူတက်ကလစ်ဆိုတော့အလုံးစုစုပေါင်းကလစ်တွေကတော့ကလစ်နှိပ်ထားတာကဒီလောက်ဖြစ်ပါလေလို့ဟိုကျွန်တော်တက်ကလစ်ဘယ်နှချက်နှိပ်လဲပြောမှာအဲ့တော့ကလစ်ဘယ်နှချက်နှိပ်လဲကိုကြည့်တွေ့ပေးတာက button underscore click ဆိုတဲ့ variable ပဲကြည့်တွေ့ပေးတာအဲ့တော့ budd of serve.com မှာ budd one button underscore clicky click လို့ရေးပေးလိုက်အော်ဒါနဲ့မရသေးဘူးပြဒီ button underscore click ကပြောဟိုintiger data type ဖြစ်နေသူ့ကျွန်တော်စာထားဖြစ်ယူမယ်ဆိုတော့သူ့ဝိုင်းပြီးတော့ကျွန်တော် string လို့ပြောင်းပေးလိုက်ရှေ့ကနေ str ထည့်ပေးလိုက်တာဟာ string ပြောင်းပေးလိုက်တဲ့ပုံပဲအာ looking very nice ကြည့်ရတော့ CD ကောင်းနေပြီတဲ့သူလည်းကျွန်တော် save လိုက်မယ် F5 နေပြီးဝင်လိုက်မယ်အမပါရင်ပါဖြစ်မလဲကြောက်စရာမလိုကျွန်တော်ဘာပါလဲ SCRF ဖြစ် is not defined global name SLEF လောက်ပြန်ပြီ SLEF တဲ့မှားပြန်ပြီစာကြောင်းနံပါတ်14မှာမှားတယ် sub button command okay sub button command sub မှားတယ်ဒီနေရာပေါ့ဗျာစီရလားနောက်နေရလား F5 နှိပ်ပြီးရမ်းမယ် save လိုက်ပြီး F5 နှိပ်ပြီးရမ်းတတရာဒါဟာကျွန်တော် window လေးပေါ်လာပြီဒီနေရာနေကျွန်တော်တစ်ချက်နှိပ်လိုက်မယ်ဘန်တစ်တဲ့အဲ့နှစ်ချက်နဲ့နှစ်တဲ့ပြောင်းသွားပြီ wow တော့မင်းငါတော့ကန်ချစ်တော့တက်တက်တက်နေတတန်းကြလေ okay ဒါပဲသင်ခန်းလာတော့မြန်ဆာပူလာဆာတော့ဆက်အောင် okay ဂျီမီမှာဆာပူလာ okay ပြန်ပြပြန်ပြောပြအောင်မလားအရင်ကကျွန်တော်ဘာလို့လဲ variable တခုတိဆောက်တယ် variable name ကို button underscore click လို့ပေးထားတယ်တမို0လို့ပဲပေးထားလိုက်တယ်ဒီ serve ကတော့တိတ်ထက်တွတ်မနေနဲ့ဗျဒီ serve ကတော့နေရာတိုင်းထည့်နေရတာအာမထည့်ပဲတုံးလို့လည်းရတယ်ကျွန်တော်လည်းစိုးရင်လို့ဆိုပြီးထည့်ပြီးတုံးလိုက်တာ program အမားတွေပါမှာဆိုတော့အာနောက်တစ်ခုစမ်းကြရင်ကျွန်တော်စမ်းကြည့်တာပေါ့ဗျ serve မထည့်ပဲနဲ့ okay button click ဆိုတဲ့ variable ကိုတိဆောက်တယ်တမို0ပေးထားတယ်အမှ widget ကိုတိဆောက်ထားတဲ့အတွက်ဒီမှာ widget ဆိုတဲ့ method ကိုတိဆောက်ထားတဲ့အတွက်ခေါ်ထားတဲ့အတွက် widget ဆိုတဲ့ method ကိုလာတိဆောက်တယ်အမမကျွန်တော်ဘတ်တာတစ်ခုတိဆောက်တယ်နာမည်ကိုကျွန်တော်တို့ကအာတူတကောက်ဆီမီကောလံ0လို့ပေးထားတယ်ဒါကပုံမှန်ရှိမဲ့ tag စာရနာမည်အဲ့ tag စာရကိုကျွန်တော်နောက်ပိုင်းကျရင်ပြန်ပြောင်းမယ်တစ်ချက်နှိပ်လိုက်ရင်လည်းတူတက် click လို့ပြန်ပြောင်းလိုက်မယ်ကောက်အစား clip 0ဟိုအစား clip 1လို့ဖြစ်လာမယ်တစ်ချက်လိုက်ရတယ်အဲ့လိုဖြစ်လာအောင်ပြောင်းနေတယ်ဒီလိုပြောင်းနေတဲ့အကြောင်းကျွန်တော်တို့က command line တစ်ခုခံလိုက်တယ်ဘတ်တန်ပေါ်မှာကျွန်တော်တို့ command line တစ်ခုခံပြီးတော့keyword ပုံစံနဲ့ထားလိုက်တယ်ပြီးတော့အဲ့ keyword ကိုကျွန်တော်တို့ရဲ့တန်ဖိုးကိုကျွန်တော်တို့ self.cock click လို့ပြောလိုက်တယ်အဲ့ self.cock click ရတဲ့မှာနောက်ပိုင်းညာရဲ့အဲ့ဒီနေရာမှာအစားထိုးလာမယ်ဘာကြောင့်လဲ button ပေါ်မှာကျွန်တော် command ပေးပြီးတော့ self.cock click ရတဲ့မှာကိုကျွန်တော်တို့ယူထားလို့အဲ့တော့ဒီနောက်ပိုင်းညာရဲ့အဲ့ဒီ button ပေါ်ကတန်ဖိုးကအဲ့ဒီနေရာတန်ဖိုးဖြစ်လာမယ် self.cock click ရဆိုတဲ့ method ရဲ့တန်ဖိုးဖြစ်လာမယ်အဲ့တော့ self.cock click အောက် click တွေပါပြောကုန် self.cock click ရတန်ဖိုးဘယ်ရရမှာလဲကျွန်တော်ဒီမှာလာတီထွင်ပြီလေ method ကိုဘောခေါ်တာကတော့အောက်မှာလာပြီးတော့ self.underscore click နောက် cock.underscore click ဆိုတဲ့method ကိုတိဆောက်ရပြီပေါ့အဲတိဆောက်လဲတိဆောက်တော့သူ့ရဲ့အလုပ်ကဘာလဲလဲသူ့ရဲ့အလုပ်က button click plus is equal to 1 button on click နှိပ်တာနဲ့ plus is equal to 1ဆိုပြီးတော့တစ်လို့နံပါတ်တိုးဝေးမယ်တစ်အချိန်ရေးလိုက်မယ်တစ်ဆိုရင်တစ်ချိန်လို့ရေးလိုက်မယ်နှစ်ချက်နှိပ်တာနဲ့နှစ်လို့ရေးလိုက်မယ်ပထမတစ်ချက်နှိပ်တယ်ဒုတိယတစ်ချက်နှိပ်ရင်နှစ်လို့ရေးမယ်တတိယတစ်ချက်နှိပ်ရင်ရှင်းရင်သနှစ်ချိန်နဲ့နောက်ဆုံးတစ်ချက်ထပ်ပေါင်းတော့သုံးချိန်လို့ရေးမယ်ဒီလိုရေးရေးသွားမယ်တဲ့ကျွန်တော်ပြီးတော့နောက်ဆုံးတစ်ဆင့်မှာကျွန်တော်ဘာလုပ်လဲ okay click နှိပ်တာတော့ရပြီကျွန်တော်စာရတော့ကြံနေတယ်ဘောတူတဲ့ကောက်ကိုတူတဲ့ click ဖြစ်ပြောင်းနေနေတယ်ဒါဆိုရင်ကျွန်တော်တို့စာရတွေဒီမှာ update လာလုပ်ပြီး sub.button.tax ကိုပုံမှန်တင်ထားတဲ့ button tag ကိုဥရကျွန်တော်တို့ကလည်း update လုပ်ပါမယ်တဲ့ is equal to တူတဲ့ click x ဆိုပြီးတော့ဒီနောက်မှာကျွန်တော်တို့ semicolon ခံလိုက် colon ခံလိုက်တယ်ဒါလှဝအောင်လုပ်တာနော်ဟိုနှစ်ချက်ခံလိုက်တယ်ဗျာပုံမလှဝအောင်နည်းနည်းဝေးလိုက်ဒါမှကျွန်တော်တို့ button လေးမှာ number နဲ့စာရနဲ့ဝေးရနည်းနည်းလေးဝေးအောင်လုပ် okay ဒီဘက်မှာတော့ကျွန်တော်ဘာလုပ်လဲအဲတူတက် click x ဆိုပြီးတော့ဒီမှာကျွန်တော်စာရထုတ်မယ်မလားဟိုမှာ parcel as ပေါ့ဗျာ parcel as ဆိုရင်တုံထုံနေကြတယ်အဲ parcel as ထုတ်လိုက်မယ်စာရစာရတက်မှုထုတ်မယ်လို့ကျွန်တော်ပြောမယ်အဲ့ဒီစာရတက်မှုကဘယ်မှာလာမလဲဒီနောက်မှာလာပြီး plus string serve button ဆိုပြီးလာတယ်โอเคစာရတက်မှုဖတ်ဖြစ်အောင်မယ်
เออบัตตันคลิกสัวบาวเราจะบอมบัดิสคลิกตัดชั้นในด้านเนี่ยนั่นแบบมาเซ็นเตลุยไหมคลิกตัดชั้นในมาเซ็นเนลุยไหมพระมารชั้นในดูดีเลยเชียวปองอยู่มาเซ็นคลิกตัดชั้นลุยไหมลุยชั้นดีเลยก่อนเราดูมาลายเยอะเทน่าเลยเราดูงาเจียนเราดีเนี่ยมาบ้านชิมเลยงาพิลามะงาพิลาเรางากะอินเทนชั่นดีจะได้ติชากันนั่นแต่มูฟีนเราจะสตรีนดีจะได้แต่มูฟีเปล่าไม่เลยเนี่ยไอ้งาดีมาลายพอบยามพอบยามอะไรขนาดไหนไม่รู้พอบยามเลยตัวเด็กคลิก x สมิโกนะงาตัววี5ตัววี6ยังไงไหมตัวเองงาจะได้เด็กเขาเนาะโอเคคุณดูว่าเซฟไลน์ไหมอัพไลน์เนี่ยรันไลน์ไหมThere we go. Window X coming up. One clip, two clip, three clip, four clip, five clip, six clip. Okay, there we go. ครับไปตอนนี้ดีสอบบ่แล้วบ้ามาไม่เข้าบุพอรีเวดดีสอบเด้แค่จะรอหน้าจริงต้องยินชิมยังไงกูว่าบ้ามาไม่เข้าบุพอรีเวดดีสอบเด้เดี๋ยวคอมมานด์ไลน์ดีมาตราไปตอนนี้ต้องคุยเรื่องทุ่งชาวอ่ะคอมมานด์ไปเลยแต่ตอนนี้ทุ่งไม่ชาวมาทุ่งชาวอยู่ที่มันจะเอาอีกวันดูสูบด้วยคอมมานด์อะไรกูจะเอาบาดเจ็บอะไรยี่เอลูกเปล่าเลยป่านนี้ยี่เลยก็อันนั้นสกูคลิกสูดมาตั้งในยี่เอลูกเปล่าเลยไอ้มาตั้งในยี่มาเราไอ้มาตั้งเราเดียวเราเดียวดูเราดมาวะเราดูว่าบาเราเดียวเลยไอ้มาตั้งเราเดียวเราเดียวไอ้เรื่องมาตั้งกับบาเราเลยตัวเช่นนี้ด้านนี้คลิกกูตัวเช่นสี่ยี่ด้วยเนี่ยไอ้ยี่ด้วยเดมูซาดาโกยี่ด้วยเดมูนั่นไหมวะยี่ด้วยกูเปล่าไม่เลยเปล่าไม่เลยเราเราเดียวสุดยอดตัวอะไรบ้างเลยซาดาโกขณะยี่ด้วยเดมูเปล่าไม่เดมูเปล่าไหมอันนั้นจะเราผีผีทุบไม่เดมูดีที่นั้นเราเล่าไปไม่ใช่ไหม